先包玫瑰布辣辣，玫瑰蜜布辣辣没？怎么样 ？AC 吧，不要来电。我如果玫瑰蜜老板先辣辣的，都要端起你的。其实看到 AC 没在里头，我妈还是在看，跟我差价嘛，差价路不进那不走进，哇！玫瑰蜜不辣辣没？怎么样 ？AC 吧，不要来电。我如果玫瑰蜜老板先辣辣的，都要端起你的。我妈也木干了嘞，说其他呀，你米黑就吃怎么的？吃六包你嘞，说哦，他阿白嘛，就约六包你呀，不呢？其他那边有，其他下了没哩？这样啦，讲话了没得了嘛？虽然我不留见见比较嘛，讲话就比较叛逆啊，不不不。啊，妈哩不留表嘞说。เดี๋ยวจะบอกท่าเลยสอมาเนี่ยเนี่ยอะไรเนี่ยช่วงนี้มันเนี่ยจะว่ามาช่วงนี้มันเนี่ยเนาะมาอะไรที่ตาเนี่ยพี่ตัวเนี่ยคาร์บอนตัวเช่นมันเนี่ยจะคุ้มยังเนี่ยจุดใดไอ้เช่นตัวเช่นกูเนี่ย transform เลยกูเสกโลลูโลปงเสียงเนี่ยเนาะแล้วโอ้แต่กูลูแต่กูลูอยู่ยังจะช่วงนี้เช่นว่ามาแต่กูลูโอ้ไล่อันนี้เท่ายาวปูก้าวเลยเส้นยาวไม่แน่ตัวเลยนี่ต้องรอว่าโอ้ก็เลยแบบลุกได้หน้าที่เยอะเอ้ลุกอยู่ในจิตแข็งลุกได้แล้วฉันมีหน่อยเลยนี่ต้องรอที่มาแต่ที่แบบไม่ได้มาแต่กูลูชิลเช่สาดิสิจ้าเลยคำเดียวสาดิสาดิดามิวเลยเสียบสาดิสาดิเราไม่เปลี่ยนชาบอกเนาะอะไรเงี้ยเราแต่พี่แต่เป็นจริงเราไปดูเลยก่อนว่าจริงต้องจริงเราใช่ไหมถ้าต้องจริงเราใช่เออแล้วเนี่ยแล้วมันก็เลยที่จะเข้าใจกว่าอินซิซิเวบาเจ้าเลยสรอกดาวงาลักษณะเลยสวยอุษาปิเส้นเต็มมีสวยอุษาตุ้ยท่าหลุดได้ต่อตอนนี้เราพยายามพิจารณาด้วยอะมาเราตุ้ยท่าสอเอามาสึกกันในโชว์ทำพิจารณาด้วยดูยังไงสอไม่ยอมฟังพัฒนาเชิงมาเลยองค์นั้นเลเวลเชนได้ยี่ยามไหมตุ้ยขอเลยเลเวลเชนได้ยี่ยามไหมตัวเลเวลเชนได้ถูกมามาดูสูตรเช่นทางอารมณ์ด้วยสิ่งที่เราสาธิตได้เช่นว่าสับเปลี่ยนพิเศษท่าพิจารณาได้ด้วยแต่เราควรมาที่ดีมีเงินได้ด้วยนะไม่เอาสโลงจุดเดียวไปเช่นเดียวกันเช่นเดียวกันจ่ายแล้วจ่ายแต่ค่าจ่ายเนาะเช่นนี้จะมีอะไรบ้างเราคือเราเช่นเดียวกันจ่ายว่าแต่ละงูเลยเท่านั้นเนาะอะไรแบบนี้แล้วไม่พี่อะไรเช่นว่าเลยแต่แต่ละงูพี่คุยมีอะไรเช่นว่าเลยโอ้ท่านเลยเจ้าที่อะไรไม่ได้ใส่เงินเลยตู้จะเลยก้าวเนี่ยเจ้าใหญ่ที่พ่อสามีว่าเลยง่าจะเลยปูก้าวเนี่ยเจ้าใหญ่ที่ชินามาบ้าสุดเลยสิ่งนี้เป็นดีไรจ้าทำบ้าคือการเล่นเวทีมาเลยเงินว่าเราเตรียมนะอะไรแบบนี้เงินว่าเราชุดเดียวอยู่ในสังขารเซนเดียกูสีว่าตู้สีว่าลูกถึงลูกได้ขาดจ้าเราไม่ได้ใส่ไรชินาลูกถึงไม่ได้ใส่ไรชินาตัวฉันเนี่ยเจ้าแม่ตัวฉันเนี่ยเจ้าแม่มีตัวเนี่ยได้อยู่ยาลายใช่ไหมมาดูลายพี่ลายมามีมีอะไรพี่ลายพี่ลายเขาจะรอไอ้เช่นจ้าเราปูเบี้ยวแม่เราแต่ปูจีเอาเนาะแม่จุ้ยเนี่ยตุ้ยเนี่ยมาดูตัวเราเลยยังอะไรอยู่เลยยังยืดยืดชันชันอีกลุกลุกเช่นเนี่ยบ้าแม่เราจ้าเลยอะไรลูกกูยูมูยังลูกแต่ดูสวยเขาจะรอแม่ซาบิโอตู้เย่เอเซนมูตู้เย่ยังจะขโมยจ้าแม่ซาบิโอโอ้งั้นว่าอันนี้งั้นถึงนาบ้านเราได้ใส่เงินได้ไม่ชินไหนก็ตัวติดได้ตู้เล็กเป็นแม่ลาบเนาะแม่โลบาจิยาตู้ว่าเอเซียมาสำหรับแม่โลบาจิยาตามย่านนี้ทุกวันทุกเรื่องแม่รู้ซาบิจ๊อแม่ซาบิโอมันกูกูติดได้แม่รู้ตัวมันจุดแล้วเนี่ยท่านี้ก็แม่รู้ยังไรใจตัวเองมีนามันเนี่ยเอ้ยบอกน้องมาแล้วก็ทราบอยู่แล้วเพื่อจะรู้รับเช็ดว่าบอกถ้าเลยตัวเลยไม่ได้แก้หรอกว่าตัวรู้มาแม่มองเดียวในใจเลยเฮ้ยมาส่งเดียวเลยเพี้ยนเฉยไม่ใช่เลยงาบล้อส่งเดียวบุญน้อยเลยงาบล้อส่งเดียวบุญเลยงาเนี่ยชิบีเลยทำไมตัวรู้ตัวรู้สิ่งเดียวมีเปลี่ยนตัวไอ้สัตว์ไอ้ลุงอยู่ไหมบอกตัวรู้เราทำไม่เจ็บบอกน้องทำไมมาลูกก็ตายแล้วที่เนี่ยสิ่งเปลี่ยนอะไรใช่ไหมเล่นลุไลก์กันเอ็มบอกว่าเราเช่นนี้ด่าเขาเลยมาเราเลยแต่งเอาเสียงเลยสีจ้าเนาะมีใจเลยแต่งเอาเสียงสีกูเลยไม่เพี้ยนเนา
အဲ့တော့အမမေဆိုလဲချက်တာလေအမမေဆိုသူအရင်ချက်တာအဲ့တော့မေတို့ဆိုလဲစိတ်မကောင်းဘူးကိုယ်လည်းစိတ်မကောင်းကိုယ်ဒီနာသားစုတိုင်းဝင်နေရလဲစိတ်မကောင်းပေါ့ဒါပေမဲ့လည်းဘယ်ထက်နိုင်မလဲနော်အရင်ရှိသွားတဲ့အခါမျိုးမှာမေပြောတော့ပေါ့ဟဲ့နေသူ့လိုမျိုးနောက်တရားရချင်မှရတော့မှာလို့အမေကငွေသေးတာတော့ကိုယ်ကငိုရသေးအမေကလည်းမင်းတို့လည်းဘာဖြစ်လဲလို့ငဲလို့ဟာကိုကောင်းဖို့အကြောင်းအရာတွေကဖန်ပြီးလာမှာပါလို့အဲ့ interview ရသဖြင့်အရမ်းတို့မသိလို့ဟိုဟိုနေ့မေးရကောင်လေးကြောက်အမလည်းအမလည်းကိုယ် interview ပြေးမှာသူကကြောက်နေကြပြီမပြေပါဘူးလို့အမအမြဲပြောတဲ့ဥစ္စာတူရှိရပါအမအဲ့လိုဒါပြောတာဘာလို့မြင်ဘူးလဲဘာလို့မြင်ဘူးလဲမိုင်းဒီလည်းမတင်ခဲ့ဘူးအမတင်ခဲ့ဘူးလေလက်စတစ်ကာတွေအုပ်ခဲ့တယ်အမမလည်းဒါလေတစ်ချိန်ချိန်များစွာရှိခဲ့ရေပေါ့နော်ဘာလို့ဆိုတော့မာရပ်ပေါ်ပူလာဖြစ်ပြီးတော့လူသိများစိတ်ဝင်စားခံရတဲ့အကြောင်းအရာလေးရှိရခဲ့ကြ။ဟောသူတို့ A B C နေတဲ့လူတွေကဘဝမှာသွားပြီးအနောက်ဆက်ဖြစ်မှာသူမိဘကိုမိဘမိသားစုအတိုင်းဝိုင်းသိရဲ့ဘေးနာတကယ်ချင်းပေါင်းတယ်ဒါတော့ပဲသိကြတာလေ။အဲ့တော့ဘာလို့မှမသိဘူး။အမတော့လေငငယ်လေးကဘယ်လိုပြောလဲဆိုတော့ဘသူ့အမလေးဟိုကိုကြီးသားမနစ်နာသွားမှာလို့ဘာလို့စိုးရိမ်တာမှာမဘေးနာလေးလေတူတယောက်ချင်းဆိုနစ်နာတော့မှာအမအနေဆိုနေပြန်အဲ့တော့ကြောင့်အနေနဲ့စိတ်ဆင်းပြေရပါတော့ဒီတစ်ခါတော့ A7 တဲလေးကိုအမရေးသားခိုင်းအကုန်လုံးချပြရမှာချပြလို့မကြည့်တဲ့ပုဒ်စင်တော့ဆိုရတော့အဲ့ကြောင့်လို့ဒီမှာယူလာမရသေးဘူးဟုတ်တယ်ဘာဖြစ်မှာလဲပြမယ်ချိန်နဲ့လည်းတွေ့ချိန်နဲ့လည်းမတွေ့ဘူးသွားညာလို့လည်းကိုယ်လည်းလက်ကလေးကင်ပြောဟိုကတင့်ဒီဟာတင့်ပေါ့နော်တယောက်သားဟိုကရိုရိုက်တင့်ချင်ပြီလေမဟုတ်ဘူးလားအခုမှယူသားအတူနေမှာတပ်ဖို့တင့်နေရယူသားအစ်စ်နေရဘယ်တော့မှမတင့်ဖြစ်ဘူးမဟုတ်ဘူးအဲ့ဒါလည်းအမဆိုရင်လေတော့ကသူကတင်းလို့ပြောတာရောအမမတင့်တာအဲ့ဒါအမနှစ်ယောက်ရှိပြီတတိထားမိရလေရှိတရာရောဒီတရာရောကွာရရတဲ့တင်ဘာမှမဖြစ်ဘူးကိုရွာဆိုရဲဟာလေဘူပါအောင်ပေါ့ရဲကွာ celebrity စိတ်ရရရှိရပါတော့မင်းသမီးစိတ်ကအများကြီးတိသွားလေပဲသူများရဲ့တင်တာအဲ့ဒါသက်ပေါ်လုံနေနဲ့နောက်ဆုံးကြတော့တင်ပါလေတင်ပါလေပြီးတော့ပြစ်သွားတာဒီကအမေငယ်ကတော့သူတို့ကြောက်မဟုတ်ဘူးခုကြောက်ဖြစ်တာအဖပြောပါမယ်နော် Mar Transport ဒီလိုမျိုးကြောက်သွားမော်ခုနကဟိုဟိုတဲ့နေဒီဟာ interview မှာမောင်ရအောင်ပြောတယ်ဟာမားလေမားဟိုတဲ့ဟာသူများတွေကဝိုင်းဆောင်တနာနေကြအဲ့တဲ့လီဒါလူတိုင်းကြောက်တာလေအမတို့ကထုတ်ပြောလို့အာလူတိလို့တာအာခံစားကြအမောက်တဲ့အချိန်ကြီးဆိုးတဲ့လူအများကြီးရှိရလေဒီကအဲ့တော့ဒါကဒီလူတော့မဟုတ်ပါဘူးလူငယ်လို့တဘာဝဖြစ်လာရင် translate ဒီလိုပဲလာမှာပဲယောက်ျားလေးဒီလိုပဲလာမှာပဲမိန်းမပဲဒီလိုပဲလာမှာပဲအားလုံးကဒီလိုပါပဲအဲ့တော့ဟိုအချောင်းတရားတိုက်ဆိုင်လို့ရှိရင်တစ်သက်လုံးသွားကြတာပေါ့မတိုက်ဆိုင်တဲ့ခက်ကြတယ်ငန်းခွဲကြတာပေါ့အာမအခုအရင်တော့ဆိုလို့ရှိရင်ကွာဘယ်လိုတွေးထားလဲဆိုတော့အာအဲ့မာရူမာစိတ်ပေါ့ကွာဟဲ့မလားအဲ့အိမ်သာမှုစေးဘာလဲဟိုဆုတ်တူပါညာဆိုတာအဲ့လိုမျိုးအဲ့ဒါလေးတကယ်ပြန်လွေးချင်တာမကြည့်မချစ်ဘူးမနစ်သက်ဘူးမပျော်ရွှင်တော့ဘူးဆိုရဲဘာရောတစ်သက်လုံးအတူတူသွားကြမှာလားဘယ်သူတွေအတွက်ကြည့်နေပါလဲကိုယ်ဘဝရောစိတ်နင်းမောခံပြီးမြောက်သားဆက်ပေါင်းနေတာတစ်ဆာရင်ပျော်တဲ့နေရာလေးတို့အလုံးခွဲခွာပြီးသွားကြမယ်တစ်ချိန်မှာကောင်းချက်တွေးဆောင်ခြင်းတွေနဲ့ပြန်တွေးဆောင်ကြတာအဲ့ဒါကိုမကောင်းလားအမရောအဲ့လိုပဲတွေ့ရဲ့ဟာပတ်ဝန်းကျင်လို့အတိုင်းဝိုင်းလို့အားလုံးတွေဟိုခံစားပြီးတော့သူတို့အတွက်သူတို့တွေအတွက်မိသားစုအတွက်လိုက်ခံစားပြီးကိုယ့်ဘဝယူအနစ်မောခံမဲ့အတူတူအဲ့ဒါထက်စားလို့ရှိလို့ရှိရင်နှစ်ယောက်စလုံးစုပြောရာကောင်းလာမှုရောအလုံးလုံးတာလမ်းခွဲလိုက်ကြတာကိုကောင်းတယ်လို့တော့အမရောညီနေခုနောက်ပိုင်းလေအမရောတညချင်းလို့ပြန်ပြီးဆက်ဆက်လိုက်ကြတယ်ဥပွင့်လည်းဆုံးကြတာဟိုကွဲသွားတဲ့ဟာလေအကုန်လုံးကိုလည်းမသိရဘူးတောင်းနေတာအပွင့်လည်းတော့မပြောတာဟိုဒီလိုဖြေလို့သာအကောင်ဆုံးဆက်ဆက်ကြပါလို့ပြောတာအမလည်းမမြင်ချင်ပါဘူးအလုပ်ထဲမှာတွေ့နေရတဲ့အခါကျတော့လေအော်အင်းပေါ့ကိုလည်းဝါချာရှိရပါဘယ်ဟဲ့တော့တွေ့နေရတယ်မပြုံးကြချင်ဘူးမပြုံးကြလို့ကလည်းမဖြစ်တဲ့အခါကျလည်းပြန်ပြုံးပြလိုက်တာပေါ့ဒီတော့ပါပဲအဲ့တော့မမြင်ရလေတော့ကောင်းလေပေါ့နော်မအားမြဲပြောတယ်အေးဒီလိုပါရုံမိမပဲယူယူဆော်ပဲရှိရှိအဲ့ဒါညီတို့ခံတာအဲ့တော့ငါလည်းမမြင်အောင်နေမယ်မြင်ရရင်လည်းရှောင်ထွက်သွားလိုက်တယ်ကံတော့ကောင်းတာမအားလေတရားနဲ့မှပြန်မစုံတော့ခုကမိမပဲယူယူခလေးပဲမို့လို့အမပြန်မစုံဘူးအဲ့ဒါတော့အရင်ကောင်းတယ်အဲ့တော့အခုလက်ရှိတရားကတော့ဟိုနည်းနည်းဟိုစုံစုံညသေးတယ်ဒါပေမဲ့တို့ကအိမ်တော်ပြုသွားပါမဟုတ်တာနော်တို့လည်းချစ်တဲ့ချစ်တဲ့နဲ့ဘယ်ချင်းကွဲမှန်းတော့မသိရအောင်အဲ့တော့လေကိုလည်းကောင်းမဲ့မရှိဘူးလေကိုလည်းရရအောင်ပါကိုကချောစရာလိုတော့ဘာအရင်ချင်းရှိကြလို့တော့အောင်ငါ့ကိုထိုင်ချစ်ပေးရပြီဘောကအဲ့လိုဖြစ်သွားရင်ချောစရာလည်းမလိုရင်ချင်းရှိကြလည်းမလိုငါ့ကိုအေးစစ်စစ်ထိုင်ချစ်ပေးသစ္စာရှိပေးတော်ပြီအဲ့လောက်ပဲအဲဒါပေါ်လည်းတင်လို့ဆက်ပေးရမယ်ကိုလည်းနည်းနည်းချစ်ပေးရမယ်အမရိုးစရာလည်းမလိုဘူးတင်ကအမလည်းအောင်လို့ပြောကိုအရင်တော့ကြတော့
ငါရှာမကျွေးနိုင်ဘူးเนาะငါ့ကိုအဲ့လိုမျိုးစူးစားရအောင်မျိုးဆိုလဲလက်ခံနိုင်လို့တွေးတာအခုကချူစားတော့မဟုတ်ဘူးကိုပဲရှာကျွေးရရှာကျွေးရတကယ်ချစ်တယ်ဆိုရင်ရပြီတမိတကယ်လည်းတွေ့ကြည့်လောကမှာလေမိမအိမ်ကောင်ဆိုအများကြီးပဲမိမရဲ့ဥဆောင်ရဲ့အိမ်ကောင်ဆိုအများကြီးပဲယောက်ျားကခလေးကိစ္စရလုပ်ပြီးရင်ချစ်ချမ်းတဲ့ကိစ္စရလုပ်ပြီးရင်မိမစီးပွားရှာအဲ့လိုအိမ်ကောင်လည်းအများကြီးပါပဲမမတို့ကြောင့်မှလာပြီးတော့ဘာဖြစ်လို့အာယောက်ျားကိုပေးနေရလားကမ်းနေရလားလို့မြင်ကြရလဲတကယ်ကျတော့အပြင်မှာလည်းဟိုဝန်ထမ်းကောင်မှတည်ပါပဲရှိရှိကွာအနီးစပ်ဆုံးမှမြင်ကြရတဲ့လူရှိကောင်မလေးအလုံးလုံးတဲ့ရှာပြောင်းဝင်ဝင်ကောင်လေးလိုအပ်တာကိုဖြစ်စီပြီးဒါပဲလေချစ်ချင်းမြတ်တာနဲ့သွားတာလေအဲ့နေလို့မအောင်လို့ဘာမှမလုပ်ပါဘူးအဲ့တော့ဒါကျတော့စီးပွားရေးဆန်ဆန်တွေးကောင်းသေးတယ်ကိုချစ်တဲ့သူရှိလာလို့ရှိရင်အားလုံးပေးဆက်ကြရပဲအဲ့ဒါယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ် LGBT ပဲဖြစ်ဖြစ်လေအတူတူပါအန်လာမအန်လာရှင်တို့ရဲ့အကောင်လုံးလည်းရှိပါမယ်လေနော်ဟုတ်တယ်မလားနော်လိုအပ်တဲ့ချက်လို့ရှိလို့ရှိရင်ကောင်ကြီးကအဆင်ပြေရအောင်မတော်လို့ချင်တယ်အဒါအဆင်မပြေဘူးဆိုလို့ရှိရင် तू မတောင်းရင်တော့ကိုကဖြည့်ဆည်းပေးချင်တာလေမဟုတ်လားချစ်တာကိုအဲ့လိုပါပဲအမလို့လည်းတခါကြမမတော့အများကြီးတော့အဲ့လိုချွေချူးရောက်တန်မိုးကြီးကြီးရောမလုပ်ပေးဖြစ်ဖြစ်ပဲလိုအပ်ချက်တာလေဥပမာနိုင်ငံခြားသွားရဆိုချင်အော်ဒါကကောင်းနေတဲ့ like နဲ့အင်ဂျီလေးပေါင်းပြီးလေဝယ်ပေးဖြစ်တာလေသိရမလားအဲ့လိုပဲပေါ့အော်သူရင်မွေးရောအဲ့လိုမျိုးလေးရောဝယ်ပေးဖြစ်တာပေါ့မဟုတ်လားဖြစ်နိုင်တော့အများကြီးပေးချင်တာကိုကပဲရှာကျွေးထားပြီးကိုကပဲအကြီးကျယ်လုံမန်းမိထားချင်တာဟိုငါရည်စားပြောလို့ပေါ့ငါကအင်ဂျီကောင်းကောင်းဟိုတောက်တောက်ဝယ်မှာအလှလှပေါ့ပါတာဝွေရဲဦးတယ်ပေါ့ဆိုနေ့ကြီးကကျူစားနေတယ်လို့ခံစားတင်မာဆိုလို့ရဲဆိုတော့အဲ့မှာအယံတနာဝါလို့အယံတနာဝါဘာပဲဖုန်းလဲကြင်နေအောင်နဲ့နိပစံနေလားလို့ထင်ခံမှာငါအရင်ကြောက်တာအဲ့ဒါကြောင့်ငါလည်းမဘာဟုတ်ပုံမကိုင်လည်းသိတာပုံအောင်ဆုံးမကိုင်လည်းနိပစံလို့ထင်မှာဆိုလို့ငါအဲ့မှာအရင်တနာဝါဩသူ့မှာလည်းသူ့ feeling တွေရှိမှာငါအတ္တကြီးပဲရှင်းရင်တင်ပြီးတော့သွားနေတာပေါ့နော်အဲ့လိုမျိုးဆိုရချင်းမှာအမအမစာပြေတွေ့ပြီးတော့ဩအဲ့ဒီအမျိုးလည်းရှင်းတောင်းရှိမှာပေါ့ဒါပဲကတော့တော့အရင်ပြောရပါတော့เนาะဘာပြောဟိုအပတ်စင်တိုင်းကကလေးတွေကဟိုသူတို့တပတ်စင်တပတ်စင်ပြီးသွားတိုင်းကတော့ကြတယ်အလူကြီးကြီးကလည်းရောက်လာပြီအမတကယ်တော့လေအမကတတိချွတ်တော့ဆိုကတော့ဆရာကလူကြီးကြီးပါလို့ရှိရင်ဆရာသမားဆိုလို့ရှိရင်အမကတိတ်ပြီး tree to ကတော့ဆရာမရှိဘူးအဲ့တော့ကတော့ခံရတာများတယ်အဲ့ကိုပြန်ကတော့ရတာလူတွေသူပဲရှိရဲ့ပစ္စည်းကိုပုံးလို့အဲ့ဒါတွေဘာလို့တော့အမေပဲတိုင်တာလေအဲ့ဒါအမေကတော့တချင်းတချင်းဆွဲတော့တာပဲကြည့်ကြအာအတန်ရွယ်တကူရောက်လာပြီဆရာသမားတယောက်ဖြစ်လာတဲ့အခါကျရင်ငါကောင်းဆုံးဘလောက်ပြီးဆက်နိုင်မလဲအာသူတို့ကငါဘလောက်ပညာမြောက်ဝင်ပြီးနိုင်မလဲအဲ့တို့ကြောင့်ငါဘလောက်ထပ်ပြီးတော့ကြိုးစားပြီးတော့ပညာရေးစုဆောင်ရမလဲကိုယ့်ရဲ့အတွေ့အကြုံတွေကိုအကောင်းဆုံး sharing လုပ်တယ်အာဘာပြီးတော့လူကြီးကောင်းတယောက်ပေးတာချင်တယ်အာဘာပြီးတော့မန်မီပါဆရာသမားကောင်းတယောက်ပေးတာချင်တော့အများနဲ့ကြိုးစားပြပါတယ်ပါအာလက်တော့မှာတော့အလိုပွက်တက်လေးရှိရဲပြီးလို့ရှိရင်သဏ္ဍန်းလေးပြရဲသူတို့သမီးလေးအလိန်နဲ့အဲ့ဒါလေးလုပ်ဖြစ်တယ်ဖရီသူတော့အများကြီးမရှိပါဘူးအာချစ်တဲ့လူအားလုံးချစ်ချင်ကြပါတယ်အာအဲ့ဒါလည်းချစ်ပါတယ်